2019ခုနှစ်ကစတင်ခဲ့တဲ့ Mr. Elegant Season 1 မှာပြိုင်ပွဲဝင်9ရောင်းနဲ့စတင်ခဲ့ပြီးမဲ့ဒီနှစ်ကျင်းပလိုက်တဲ့ Miss Elegant Season 2မှာတော့ပြိုင်ပွဲဝင်100ကျော်အထိတိုးလာခဲ့ပါတယ်။ Miss Elegant Season 2ကို January 18ရက်နေ့က Happy World ဖျော်ဖြေရေးခန့်မှန်းမှာပြုလုပ်ခဲ့ပါတယ်။ Miss Elegant Season 2ပြိုင်ပွဲမှာတော့အသက်အရွယ်လိုက်ပိုင်းခြားပြီးပြိုင်ပွဲဝင်စေခဲ့သလို Single Moon အလှပိုင်ရှင်တွေအတွက်လည်းကျင်းပခဲ့ပြီးဖြစ်ပါတယ်။ဒီပြိုင်ပွဲကို2ရက်ကြာကျင်းပသွားမှာဖြစ်ပြီးMiss International မြန်မာစုကူရရှိသူတွေကိုတော့စင်ကာပူနိုင်ငံမှာတွားရောက်ရှင်ပြန်ရမှာဖြစ်ပါတယ်။အလှတရားဆိုတာလူတိုင်းမှာရှိကြတာမို့အင်းအောင်ရှင်အမျိုးသမီးတွေလည်းကမ္ဘာစင်မြင့်ပေါ်မှာနိုင်ငံတကာအမျိုးသမီးတွေနဲ့ရှင်ပြိုင်နိုင်မဲ့မြန်မာအမျိုးသမီးတွေရှိတဲ့အကြောင်းအခုလိုပဲရှင်းပြခဲ့ပါတယ်။အလုံးကလေအလှကိုစီရှင်ရှိကြတာပဲပေါ့နော်အိမ်တော်မရှိတဲ့အပြိုတွေမှမဟုတ်ဘူးအိမ်တော်ရှင်အမျိုးသမီးတွေမှလည်းကပစင်င်းထက်ကိုတွားရရောက်ပြီးရှင်ပြိုင်တဲ့ပွဲတွေရှိပါတယ်ကျွန်တော်တို့ Style Plus H ကစေလွတ်ခဲ့တာ5ဦးရှိပါပြီပြီးခဲ့တဲ့နှစ်ကတော့ Mrs. Heritage International 2016ဆိုကြည့်ရလေးပြီးတော့ International Winner အဖြစ်ရရှိခဲ့ပါတယ်ကျွန်တော်တို့စေလွတ်ခဲ့လူစုပေါင်း5ယောက်ပါပေါ့နော်ဒီနှစ်လည်းဟိုမြန်မာနိုင်ငံကိုစားပြုပြီးတွားရောက်ရှင်ပြိုင်မယ်အိမ်တော်ရှင်မယ်အားလုံးစုစုပေါင်း6ယောက်ရှိပါတယ်ဟုတ်ကဲ့ပြင်ဦးလင်မျိုးကနေလာရောက်ရှင်းပြခဲ့တဲ့မတ်အီအီမောင်ကတော့ပြိုင်ပွဲရဲ့စိန်ခေါ်မှုအခက်အခဲတွေအကြောင်းကိုရှင်းပြခဲ့သလိုစုရတဲ့အပေါ်မှာလည်းဝမ်းသာနေသူပါနေရဖြစ်တဲ့အတွက်ဆောင်းလို့နည်းနည်းတော့ပြင်ဆင်မှုလုပ်ရပါတယ်ဆက်ပြင်ဦးနေကနေဒီလာရတယ်ခုံနဲ့ဒီနဲ့အကြမ်းမှာရာသီဥတုအချိန်ပြောင်းပေါ့နော်ဟုတ်အဲ့လိုဖြစ်တဲ့အတွက်ဆောင်းမှာခုမအရင်အေးနေတယ်ဒီရောက်တဲ့အချိန်မှာကျတော့လည်းဟိုနည်းနည်းဒီမှာအေးဒီဆောင်းလေးရန်ကုန်ဆောင်းနေတဲ့အေးရဆိုပေမဲ့အပူအေးချက်ချင်းပြောင်းတာဖြစ်တဲ့အတွက်ဆောင်းမှာဟုတ်ဟိုလိုမျိုးကနာစီအေးဟိုလိုအပူဆက်တာပေါ့နော်ဟုတ်ပြောရရင်တော့အဲ့လိုလေးဖြစ်တဲ့ဆက်ခုလိုစူရစိတ်လိုက်မယ်လို့တော့လည်းမထင်တာပါဘူးဆက်ဟုတ်အခုလိုမျိုးရစိတ်ခဲ့တဲ့အတွက်လည်းအတိုင်းမသိဝန်တာမိပါဆက်အိမ်အောင်ရှင်ရဲ့အလှပပြိုင်ပွဲဖြစ်တဲ့ Miss Elegant ပြိုင်ပွဲကိုလာရောက်ရှင်ပြိုင်ခဲ့တဲ့မတ်ထာထာနွယ်ကတော့မြို့သမီးတွေမလွဲမရှောင်သာဖြစ်လာမဲ့မိခင်ဘဝကိုဘယ်လိုကိုစားပြုစေချင်ခဲ့တာလဲဒီကမ္ဘာပေါ်မှာရှိတဲ့မိခင်ရောပေါ့နော်ညီမနိုင်ငံမှာရှိတဲ့မိခင်တွေရောပေါ့နော်သားသမီးတွေအတွက်ပဲမိမိဘဝပေးဆပ်ထားခြင်းအတူတူပေါ့နော်အခုလိုမျိုးအမှတ်တရားကိုလည်းပေါ်ပြနိုင်အောင်အလုံးပေါ့နော်လာရောက်ရှင်ပြိုင်ကြပါလို့လည်းအမှတ်ဖြစ်ခေါ်ပါတယ်အားလုံးလည်းအဲ့လိုပြောချင်တာပေါ့ရှင်ဟုတ်ကဲ့ပါရှင်